နေကားတဲ့နေရာကိုငါမတွေးပြအောင်စုံစမ်းပြီးလာခဲ့တယ်ဒီနေ့ငါနေနဲ့ငါနဲ့အချစ်ဆက်လဲဒီနေရာမှာရက်တန်းကရက်ရတော့မယ်နေကိုငါမေးဝင်လာခဲ့တာမောင်အပူစကားတွေအရင်မပြောစမ်းနဲ့မောင်ကျမမောင်ကိုချစ်တယ်ကျမမောင်ကိုမြင်လို့တယ်ကျမမောင်ကိုတွေ့တာရဲဆိုတာတို့နှစ်ယောက်တည်းမကပဲနဲ့ပတ်ဝန်းကျင်အားလုံးသိတယ်လေတော်တမ်းမှဒီလားထက်လာပါနဲ့ဆိုတဲ့ဓာတ်တော်မှာပြားရည်ရက်တယ်ပြီးငါ့ကိုရှာတဲ့ကုန်းရခိုင်းတာနေချစ်တဲ့သူစကားတစ်လုံးနဲ့နေချစ်ကိုယုံစားခဲ့ပြီလို့ငါ့ဘွားကိုကြည့်လိုက်တာငါမိဘတွေကလူကုန်နဲ့အတန်းဝိုင်းနဲ့နေလို့အငိမ့်မင်းသမီးတယောက်နဲ့ငါယူခဲ့ပြီလို့ငါ့ကိုအမွေပြချင်ညာခဲ့တာဒါပေမဲ့ဒီလားနေကိုချစ်တဲ့စိတ်နဲ့ IPC တွေကိုငါအားလုံးစုတ်သွားပြီးနေတော့ကိုငါလိုက်ခဲ့သိပါတယ်မောင်ရဲ့သိပါတယ်စဉ်းစားကြည့်ပါဒီလားနေနဲ့ငါနဲ့ရပြီဆိုကြတဲ့ကရှင်းလိမ့်မြန်ထောင်တဲ့မင်္ဂလာဆောင်နေရဲ့တဲ့နေနဲ့ငါနဲ့မင်္ဂလာဒီဘယ်ကောင်နဲ့ဆောင်ခဲ့ဘူးလေကျမကမင်းသမီးမို့မင်းသမီးယောက်ျားရရဲ့အိုးဆိုတာသိမှဆိုလို့ဆိုပြီးနေနဲ့ငါနဲ့တိတ်တိတ်ပုံပြီးလက်မှတ်ကလေးထုတ်ပြီးယူခဲ့ရတာပါဒီလားမောင်ရဲ့အဲ့လိုမပြောပါနဲ့ဒါလေးလေမောင်နဲ့ကျမတို့အရာအလုံးအဆင်ပြေဖို့လုပ်တာပါမောင်တော်တန်းဒီလားငါ့ဘွယ်ကိုလည်းခန်းစားကြည့်ပါနေနဲ့ငါနဲ့ရပါပြီဆိုကြတဲ့ကဒါကျမယောက်ျားပါလို့နေဘသူ့ကိုများပြောခဲ့ဘူးလေဒီလားခက်လို့ပေးပါမောင်အရှိကူနေအနောက်ခုနေငါ့ကိုနေယောက်ျားလို့သတ်မဲ့ခဲ့သလားဒီလားမောင်တော့မောင်ရဲ့တော့တော့မတော်နိုင်ဘူးငါဆက်ပြောမယ်ဒီလားမောင်ဆက်ပြောနေကျမနားလေဦးနေပြီမောင်မောင်ပြောနေတဲ့စကားတွေအားလုံးဟာကျမနားကိုတည်ရဘူးနဲ့လောင်းချသလိုခံစားရတယ်တော်သားပါဒီလားတော့မောင်ရဲ့ဆက်ပြောပါပြောရမယ်ဒီလားဒီနေ့အပြတ်ရှင်းပါရမယ်ပြောမောင်ရဲ့ပြောမောင်ပြောမှာကျင်းတတ်မယ်ဆိုမောင်ကြိတ်တယ်လို့ပြောဒီမဲ့မောင်ကျမမောင်ကိုချစ်တယ်ဆိုတာကျမသစ္စာရေးတောက်ဆိုလဲတောက်ရဲတယ်ဒီမဲ့မောင်အရာရာအားလုံးပြောင်းလဲသွားရင်တော့ကျမမောင်ပေါ်မှာချစ်တယ်ရဘယ်တော့မှပြောင်းလဲမှာမဟုတ်ဘူးမောင်ရဲ့တော်သားမှဒီလားရဲ့နေခွဲခဲ့တဲ့ငါရဲ့အသေးတွေအခုချိန်ကြီးအနာမကျအသက်မမတက်သေးဘူးဒီမဲ့ဒီလားဒီနေ့ကလည်းရပြီဆိုကြတဲ့ကနေငါ့ကိုယောက်ျားတီးဟောင်းလို့လူဘုံအလဲမှာနေချစ်ခဲ့ဘူးလားဟမ်ကျမကအငိမ့်မင်းသမီးမို့ယောက်ျားရည်ကျမစမ်းကြမှာဆိုလို့သင်္ခါကိုကြောက်တိုးခဲ့လာသေးတယ်ဗျအငိမ့်လာငါတဲ့ပွဲငါများကလည်းမင်းသမီးဆိုရင်ပြိုမငယ်မသူတို့အပိုင်ရမှာကြနေတာပဲဘာလဲနေပြောတဲ့စကားကငါ့ကိုတွေ့တော့ကျမအကိုပါလို့နေပြောခဲ့တဲ့စကားခုလိုတော့မောင်ရဲ့တော်တယ်အဲ့ဒါလေအဲ့လိုလောက်ရတာလေအဲ့ဒီကကျမချစ်တဲ့ကျမရဲ့ယောက်ျားနဲ့ကျမရဲ့သမီးလေးပြောပါမောင်ဒီလားဘာကြပါသမီးဆိုတော့နေတည်သေးတယ်နော်သမီးလေးကိုငါသမီးကိုထိနေနေတာမောင်နေကငါပြောမယ်ငါ့ကိုအသေးကိုခွဲလို့ငါကျင်တတ်တယ်နေနဲ့ငါနဲ့ရထားလို့သမီးလေးတယောက်တော့ဒီအရွယ်ရောက်နေဒီသမီးလေးကိုနှုတ်ပနခါတိုက်ဘူးလေဒီလားမောင်ရဲ့နှုတ်တော့တိုက်ပါတယ်မောင်ဒီမဲ့နေရခန္ဓာကိုယ်တကိုယ်ကြီးအလှပါပြည့်စည်မှာဆိုလို့သမီးလေးကိုနေနှုတ်မတိုက်ခဲ့ဘူးသမီးလေးဒီအသက်ဒီရွယ်ထိနှုတ်ဘူးလေးနဲ့နေခဲ့ရတာမင်းခုလိုပါသမီးရဲ့ဒီမဲ့နေလားမောင်နေဟောကအရှင်းဒီအနုပညာကိုဖြတ်မလားငါတို့သားဖာနဲ့နေပြန်လိုက်မလားဒီလားရဆက်လိုက်တာမောင်ရဲ့အရန်ကိုမှဖြေရအခက်ဆုံးမေးကိုမောင်မေးလိုက်တာပဲမောင်တော်တော်ရက်ဆက်တာပဲဒီမဲ့မောင်ကျမလေးအနုပညာနဲ့လေဦးငယ်စတောင်ကြီးကလေးဘွားတွေကအသက်မွေးချောင်းပြုတ်ခဲ့ရတော့မောင်ဒီအနုပညာဟာကျမရဲ့အသက်ပဲပြီးတော့မောင်ကိုချစ်လို့ရအောင်ယူခဲ့တာမောင်ကလည်းကျမရဲ့အသက်ပဲဒါကြောင့်ကျမနှစ်ခုသလုံးလုံးဝမဆွတ်လွတ်နိုင်ဘူးတော်စမ်းနေလားမဆက်နိုင်တဲ့လက်တစ်ခွက်ကိုအချိန်ကုန်ခံပြီးထုံးနေရင်နွားနေမှုတဲ့လူပင်မနေနဲ့ငါနဲ့ဘဝကအဝိုင်းထဲကိုလေးတော့ထက်လို့မရဘူးမဆုံးနိုင်တဲ့မြင်းမြိုင်တစ်ခုကိုပြေးနေရတဲ့ဘဝအဲ့ရောဒီလားနေဘဝနေခီးလန်းနေချစ်တဲ့အလူပညာနေပိတ်တဲ့ကိုနေပြောပြပါငါတို့သားပါနေနဲ့ဝေးရကိုသွားမယ်နေနဲ့ဝေးရကိုသွားမယ်ဒီမမောင်ရတယ်မောင်ကကျမကိုခွင့်မလို့နိုင်ဘူးဆိုရင်မောင်သွားချင်သွားလေရတယ်ကိစ္စမရှိဘူးသမီးလေးကိုတော့မခေါ်တော့ပါနဲ့မောင်ရဲ့တော့မှမရ
လို့ဘလို့ပါတယ်ဒီလား မောင်ရဲ့ ဘလို့ပါတယ်ဟာ သမီးမိန်းကလေးဆိုတာကျမတို့အမျိုးသမီးတွေရဲ့ကိုယ်ပွားပါမောင်ဒါကြောင့်မလို့ကျမဝမ်းနဲ့လွယ်မွေးခဲ့ရတဲ့ဒီသမီးလေးကိုတော့ကျမနဲ့ထားခဲ့ပါမောင်ရဲ့ကျမနဲ့ထားခဲ့ပါ တောင်းပါပါတယ်ဒီလား မောင် လူဆိုတာမျက်လုံးလေးနဲ့ဆုံးရှိရတယ်မျက်လုံးလေးနှလုံးရှိတယ်ဒီလားမျက်လုံးလေးတစ်လုံးအကြောင်းမသိလို့အကြောင်းမဲ့ကန်းသွားရင်ကြံနေခဲ့တဲ့ကောင်းနေတဲ့မျက်လုံးတစ်လုံးတန်ဖိုးထားကြတာလူတွေငါဘဝနဲ့ဒီလိုပါပဲဟာမျက်လုံးနှလုံးရှိတဲ့တဲကနေတစ်လုံးငါသမီးလေးကတစ်လုံးပါနေကိုဆွလို့ရလို့အဲ့ရဲ့မျက်လုံးတစ်လုံးကွဲသွားပြီဆိုပေမဲ့ကျန်နေခဲ့တဲ့ငါရဲ့မျက်လုံးတစ်လုံးနဲ့တူတဲ့ငါသမီးလေးကိုတော့ငါတက်ပြတ်တယ်ပြလိုက်ပါဒီလားရဲ့ မောင်ရဲ့ကျမရင်နဲ့မချိလိုက်တာမောင်ရဲ့ကျမရင်နဲ့မချိလိုက်တာမောင်အဲ့လိုခုခုခံစားနေရတော့ကျမရင်ထဲမှာပျော်နေတယ်ထင်လို့လားမောင်ဟောင်းပါပြီမောင်မောင်ကလေကျမကိုလည်းခွဲရသမီးလေးကိုလည်းခွဲရဆိုမောင်ရင်ခွဲတာကိုကျမလည်းမခံစားနိုင်ပါဘူး ငါဘဝနဲ့ငါရှိပါသေးတယ်ဒီလား ဒါဆိုရင်လေသမီးလေးကိုမောင်နဲ့ပဲထည့်ပေးလိုက်မယ်သမီးအမေကိုခွဲလို့ပါသမီးလေး ဘာသာလိုက်တာဒီလားသမီးမေကိုနောက်ဆုံးနေတဲ့ကတော့ကလေးကသမီးရဲ့ မောင် ဒီလား မောင်ရဲ့စကားတွေမောင်ရဲ့စိတ်ဆန္ဒတွေမပြင်းတော့ဘူးလားမောင် လူမပြေလို့မရဘူးဒီလားငါသမီးလေးရဲ့ရှိသေးတယ် ရက်စလိုက်တာကိုစိတ်ကရဲ့ရက်စလိုက်တာကိုစိတ်ကရဲ့ ကျေးဇူးတင်ပါတယ်ဒီလားငါသိချင်တယ်ငါသမီးလေးအလာကိုထည့်ပေးတဲ့နေကိုငါကျေးဇူးတင်ပါတယ်ဟာဒီနေ့ငါနဲ့ဒီနေ့အစားပြီးဆန္ဒပြပြီးပါဆရာသမီးမေကိုတော့လည်းပါသမီးရဲ့ အမေရင်နေကိုရပါပြီသမီးရဲ့မောင်ကိုစိတ်ကရဲ့ပြန်လာခဲ့ပါကိုစိတ်ကရဲ့
သူတို့သားဖနှစ်ယောက်မင်းကိုပြစ်သွားလို့အမငယ်ပါနဲ့နီးလာရဲ့ကိုမင်းကိုလင်းငယ်နေမှာပေါ့ လိုက်လာတော့နေရတော့ကြောက်ကူလီတော့အောက်က ချာကူလီဟုတ်တယ်ချာကူလီကဲအဲ့တော့ဆရာတပည့်ခဏခွဲပြီးရောက်ဆိုသိပြီပါနော်ရပါတယ်အဲ့တော့ကဲချင်းနောက်ပိုင်းတစ်ချင်းကြီးတွေက